မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဘယ်ပန်းတိုင်ကိုခြိကြမလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကြော်ခါဟုတ်ကဲ့ပြီးခဲ့တဲ့ရက်ပိုင်းမှာပဲဒီအာနာသိန်းကောင်းဆောင်ကဒီစစ်ကောင်စီအစည်းအဝေးမှာပေါ့လေဒီရှေ့လုပ်ငန်းစဉ်9ရက်နဲ့ပတ်သက်ပြီးရှင်းပြခဲ့တယ်လို့မျိုးဟာသူရဲ့ဆောင်ပုဒ်ကိုလည်းပြောပြခဲ့တာကျွန်တော်တွေ့ရပါတယ်အဲ့ဒီဆောင်ပုဒ်ကတော့ဟာရှေ့သို့ချီမီပန်းတိုင်စီးတဲ့ဆိုတော့ဘယ်ပန်းတိုင်ကိုချီမလဲပေါ့နော်ဒီဘယ်ရှေ့ကိုသွားမလဲဘယ်လိုရှေ့ဆက်မလဲသူတို့ရဲ့ဒီဆောင်ပုဒ်ရဲ့နောက်ွယ်ကရည်ရွယ်ချက်ကဘာတွေဖြစ်မလဲဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြောအောင်ပေါ့လို့ဟုတ်ကဲ့ကျွန်တော်တို့ပန်းတိုင်အကြောင်းမပြောခင်မှာပန်းတိုင်ကိုမရောက်နိုင်တဲ့ပန်းတိုင်နဲ့ဝေးနေတဲ့စစ်ကောင်စီရဲ့အနေအထားကိုကျွန်တော်တို့အရင်သုံးသပ်မှာပေါ့နော်ဆိုတော့မြန်မာသမိုင်းမှာဒီနေ့ဒီချိန်ကာလမြန်မာစစ်တပ်ရောစစ်အာဏာသိမ်းခဲ့တဲ့စစ်ကောင်စီရောအကြက်တဲခက်ခဲအကြီးကျယ်ကြုံနေရတဲ့ကာလဖြစ်တယ်အဲ့ဒါသိမ်းမြနည်းနည်းပြည့်သွားတဲ့အချိန်ကိုကျွန်တော်တို့ပြောနေတာပေါ့နော်ပြည်တွင်းမှာလူထောက်ခံမှုမရှိသလိုပြည်ပမှာလည်းသူ့ကိုထောက်ခံတဲ့အစိုးရအဖွဲ့အစည်းတွေထောက်ခံသူတွေလုံးနေပါတော့တွေ့ရတယ်အဲ့ဒါကြောင့်ပဲကျွန်တော်မကြိုက်သိငယ်တွေ့ရတာလုပ်ငန်းစဉ်9ချက်ဆိုတော့ထုတ်ဖော်ပြီးပြောလာတာတွေ့ရတယ်ကိုကြော်ခပြောခဲ့တယ်လို့ပဲရှေ့သို့ချီမီပန်းနိုင်စီဆိုတော့သူတို့ပြောသွားတာတွေ့ရတယ်ဒါပေမဲ့ဒီနေ့လက်ရှိမှာတော့ခုနကျွန်တော်ပြောသွားခဲ့တဲ့အချက်9ချက်ကိုကြည့်မယ်ဆိုရင်တော့လူမှုစီးပွားဘဝလုံခြုံရေးဆိုတာပါတယ်တန်တီတည်ငြိမ်ရေးဆိုတာလည်းပါတယ်ဒါတော့သူကချက်ကုတ်ချက်ကဲစူးစမ်းနေတဲ့ကာလဖြစ်တယ်နံပါတ်2ကတော့တန်တီတာဝါပြောရင်းနဲ့စားနပ်ရိက္ခာလုံခြုံရေးဆိုတာပါတယ်တွေ့ရတယ်နံပါတ်3ကတော့စစ်မှန်ပြီးစီကံပြီးသွားတဲ့Partisan Democracy ကိုဆိုတော့ပြောသွားတာဒါပေမဲ့ဒီ policy statement ကတော့ကျွန်တော်တို့ကြားကနှစ်ပေါင်း20ကျော်သွားဖြစ်တဲ့ကြောင့်ပြည်သူတွေတက်ကထူးဆန်းတဲ့အချက်တစ်ချက်မဟုတ်ဘူးဆိုတော့ကျွန်တော်တွေ့မှာဖြစ်ပါတယ်နံပါတ်4ချက်ကထာဝရငြိမ်းချမ်းရေးဆိုတော့ပြောတယ်NCA ကိုပြောတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတိုင်းလက်နက်ကိုင်အဖွဲ့အများစုကဒါနဲ့ပတ်သက်ပြီးရေးခုံမယ်လို့ကျွန်တော်တို့ယူဆလို့မရပါဘူးနံပါတ်5ချက်ကတော့2008နဲ့အညီဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကိုကျင်းပပြီးတော့နိုင်တဲ့ပါတီကိုအာဏာပြန်လွှဲမယ်ဆိုတာပါပါတယ်ဒါလည်း1990ခုနှစ်တည်းကကျွန်တော်ကြားခဲ့ပြီးဖြစ်တယ်ဒီကောင်တဲ့ဖော်မှုအနေဒီနေ့ဒီချိန်မှာတော့စစ်တပ်ကထောက်ခံထားတဲ့ပါတီပဲအာဏာရမယ်ဆိုတာကိုတုံ့တက်လို့ရပါတယ်ဒါကြောင့်ဒီရှစ်တို့ချီမီပန်းနိုင်စီဆိုတာတကယ်တော့စစ်တပ်ကအသေးသေးမျိုးနဲ့အာဏာဆက်ပြီးယူတာမျိုးဖြစ်မယ်လို့ပဲအများစုကတုံ့တက်မယ်လို့ကျွန်တော်ယူဆလို့ရပါတယ်ဆိုတော့ကျွန်တော်တို့ခုနပြောမယ်ဆိုရင်အခုကျွန်တော်တို့ခုနပြောသွားတာစစ်ကောင်စီကြုံနေရတဲ့အခက်အခဲလို့ပြောသွားတာပေါ့နော်အဲ့တော့စစ်ကောင်စီရဲ့အခက်အခဲကိုကျွန်တော်တို့ပြောပြီးဆိုရင်ဒီအခက်အခဲတွေစစ်ကောင်စီကြုံနေတဲ့အခက်ဟာစစ်ကောင်စီကိုစန့်ကျင်တဲ့တိုက်ခံတွေစစ်ကောင်စီကိုမလိုလားတဲ့မြန်မာပြည်သူအများစုရဲ့အချက်လားဆိုတာလည်းကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုမယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့ဒါ strategy တစ်ခုဖြစ်နိုင်တယ်။ဒါမဟာဗျူဟာတစ်ခုဖြစ်နိုင်တယ်ပေါ့နော်။စစ်ကောင်စီအခက်မြန်မာပြည်သူတွေရဲ့အချက်မှာပေါ့။ဒါအရေးကြီးတဲ့ချက်လို့ကျွန်တော်ထင်ပါတယ်။နှစ်ပတ်သုံးပတ်အတွင်းမှာပဲစစ်ကောင်စီရဲ့ဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်ကဒီမြန်မာပြည်တပြည်လုံးမှာရှိတဲ့မြို့နယ်ပေါင်း330မှာ198မြို့နယ်ပဲသူ့လက်အောက်မှာရှိပြီးကျန်တဲ့မြို့နယ်တွေကသူ့ရဲ့အုပ်ချုပ်မှုအောက်မှာမရှိဘူးဆိုတာဝန်ခံသွားတာကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့မကွေးနဲ့စကိုင်းရဲ့အနေအထားကိုကျွန်တော်တို့နားလည်တဲ့လောက်ပြောရမယ်ဆိုရင်တော့ PDF လက်နက်ကိုင်အဖွဲ့တွေကနေပြီးတော့အခုနောက်ပိုင်းမှာဆိုရင် yes ခန်းတွေစစ်ခန်းတွေအုပ်ချုပ်ရေးရုံးတွေလက်နက်ရုံးတွေကိုစပြီးတော့တိုက်ခိုက်လာတာကိုတွေ့ရတယ်ဆိုတော့ PDF ဆိုတာနှစ်သက်တမ်းပဲရှိသေးတဲ့တက်တွေပေါ့နော်ဒီကိုရေးဆိုင်နေရတာကျွန်တော်တွေ့ရတာပေါ့ဆိုတော့ကျွန်တော်ထင်တာကတော့ဒီလောလောဆယ်တစ်ကောင်စီအနေနဲ့ကတော့လာမယ့်6လအတွင်းမှာလုံခြုံရေးကိုဒီနယ်တွေမှာပြန်ပြီးနိုင်အောင်ပြန်ထိန်းဖို့စ조사မယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဆိုတော့အရင်တော့တိုင်းသားလက်နက်ကိုင်နေအဓိကဒီစိုးမိုးထားတဲ့နေရာဒေသတွေထိန်းချုပ်ထားတဲ့နေရာတွေမှာပဲလားဒီအစိုးရရဲ့အုပ်ချုပ်ရေးရန်တရားတွေကလဲပတ်ဖို့အခက်အခဲရှိနေတာဖြစ်ပါတယ်ဆိုတော့စစ်တပ်ကဒီ2021ဖေဖော်ဝါရီ10ရက်နေ့မှာအာဏာသိမ်းလိုက်ပြီးတဲ့နောက်ပိုင်းမှာပြည်သူအလုံးကထကြွပြီးတော့တနိုင်ငံလုံးခုခံတွန်းလှန်ကြတဲ့အတွက်ကြောင့်အခုဆိုလို့ရှိရင်ဒီပြည်နယ်တွေခုနပြောခဲ့တဲ့ဒီတိုင်းသားလက်နက်ကိုင်တွေထိန်းချုပ်ထားတဲ့နေရာတွေစိုးမိုးထားတဲ့နေရာတွေဒါမကပဲနဲ့ပြည်နယ်နဲ့တိုင်းနေအခုမကွေးလိုစကိုင်းလိုနေရာမျိုးတွေမှာအထိပါအုတ်ချွေရန်တရားတွေအားလုံးရပ်တန့်သွားရတဲ့အထိဖြစ်ပါတယ်ခုနကိုအောင်စောပြောခဲ့တဲ့မြို့နယ်တွေထဲမှာပါတာပေါ့နော်ဆိုတော့အဲ့လောက်အခြေအနေဖြစ်နေတာကိုခုနစစ်ကောင်းဆောင်က
လာဒီလ9ရက်နေ့ကပြောတဲ့အခြေအနေရဆိုလို့ရှိရင်သူကတည်ငြိမ်အောင်လာဒီရှေ့လုပ်ငန်းစဉ်9ရက်နဲ့ပတ်သက်ပြီးတော့တည်ငြိမ်အောင်ဒီထိန်းချုပ်နိုင်အောင်ကြိုးစားမယ်ဆိုတဲ့ပုံစံမျိုးပြောသွားဒီအခြေအနေတွေကလက်တွေ့မကြဘူးပေါ့နော်သူကြည့်ရမယ်ဆိုရင်ဘလောက်တောင်အလှမ်းကွာဝေးနေတယ်လဲဘလောက်ဖြစ်နိုင်တယ်လဲဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါဦးကွာကျွန်တော်မြင်တော့ဒီစစ်ကောင်စီကအာဏာသိမ်းတဲ့ချင်းအစပြီး hard power ဆိုတော့အချမ်းနီးနဲ့ခက်ချမ်းချမ်းကင်တွယ်ပြီးအာဏာကိုပြန်သိမ်းမှုကြိုးစားတာကိုကျွန်တော်တွေ့ရတယ်။သူက soft power ကိုသုံးခဲ့တာမျိုးကျွန်တော်တို့ခမမတွေ့ခဲ့ရဘူးပေါ့နော်။ကျွန်တော်တို့ပြောတဲ့စကိုင်းတို့မကွေးတို့ချင်းတို့ကချင်တို့ကယားတို့ကရင်တို့ဆိုတဲ့နေရာတွေပါပဲကြည့်ကြည့်ရန်ကုန်လိုနေရာမျိုးပါပဲကြည့်ကြည့်လက်နက်နဲ့အင်အားကိုသုံးပြီးတော့ပြန်ပြီးနိုင်မှုကြိုးစားတာကိုကျွန်တော်တွေ့ရတယ်။အဲ့တော့ဒီတက်တန်း6လအတွင်းမှာလည်းစစ်တပ်အင်အားကိုသုံးပြီး hard power ကိုသုံးပြီးတော့တည်ငြိမ်မှုကိုပြန်ပြီးထိန်းဖို့ကြိုးစားမယ်လို့ကျွန်တော်တို့တုံ့တက်လို့ရတယ်ဒါအောင်မြင်ဖို့လမ်းမရှိဘူးလို့ကျွန်တော်တို့မြင်လို့ရတယ်ဆိုတော့နောက်တစ်ခုကဒီ hard power ကိုသုံးတဲ့အခါမှာလဲတက်ကိုသုံးအောင်မှာဖြစ်တယ်တက်ထဲကိုကျွန်တော်တို့ကြည့်မယ်ဆိုရင်လဲခြေတန်းကိုထွက်တဲ့တက်ရဲ့အင်အားအတော်ကိုနည်းလာတာကိုတွေ့ရတယ်ဒါကြောင့်လဲသူကလေတက်ကိုပို့သုံးရတာပေါ့နော်အဲ့တော့နောက်တစ်ခုကတက်ထဲမှာပွဲစစ်ပုံကပြတ်နေတယ်နံပါတ်3ချက်ကတက်ထဲမှာလည်းစီကံပြတ်နေတယ်ရှေ့တန်းစကန်နေတယ်မှာအာနာသိန်းကလေးကတာဝန်ယူခဲ့တဲ့တက်တွေကလည်းအခုချိန်ဒီအနာပေးထားတာကျွန်တော်တို့မရှိသေးတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ကရင်ပြည်နယ်ချင်းပြည်နယ်ကယားပြည်နယ်အဲ့ထဲမှာလည်းတက်တွေကရှိနေပြီးတော့အခုချိန်ဒီ2နှစ်3နှစ်အတွင်းမှာနားခွင့်မရတဲ့တက်တွေပဲဖြစ်နေတာကိုကျွန်တော်တွေ့ရတာပေါ့နော်အဲ့တော့ PDF နဲ့ EU တွေတိုက်ခိုက်မှုကလည်းပုံများလာတဲ့အခါမှာမြန်မာစစ်တပ်ကခံစစ်ကပုံများလာပြီးတိုက်စစ်ကနည်းလာတာကိုလည်းတွေ့ရတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲလက်နက်အင်အားမရှိတဲ့မကွေးလိုစကိုင်းလိုနေရာတွေမှာရွာတွေကိုမီးရှို့တာတွေမီးတိုက်တာတွေကတော့နှိမ့်စင်ပြီးမှလုပ်နေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့တက်ထဲမှာစီဝါရေးတောင်းကျတဲ့စစ်ဗိုလ်ချုပ်တွေအရာရှိကြီးတွေကိုလည်းစိတ်ပြတ်တဲ့တပ်သားတွေအရာရှိတွေအများကြီးရှိလာခဲ့တာအများကြီးရှိနေတယ်လို့ကျွန်တော်တို့ view စားတယ်ဒါကြောင့်လည်းကျွန်တော်တို့လုပ်ငန်းနှစ်အတွင်းမှာပဲ defection လို့ခေါ်တဲ့စစ်တပ်ကနေပြီးတော့ထွက်ပြေးလာတဲ့အရာရှိတွေတပ်သားတွေအများအပြားရှိတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့တစ်ချိန်တည်းမှာပဲခုနပြောတဲ့ပေါ့နော် watermelon လို့ခေါ်တဲ့ဖျဲသီးတွေလည်းထပ်ထပ်မှာအခုချိန်ကြီးအများအပြားရှိနေသေးတာကိုတွေ့ရတယ်ပေါ့ဒါတွေကိုကြည့်မယ်ဆိုရင်စစ်ကောင်စီကနောက်6လအတွင်းမှာထိန်းလို့မရနိုင်ဘူးဆိုတဲ့အဖြေကိုကျွန်တော်တို့ကြိုတွက်လို့ရတယ်ပေါ့နော်အဲ့တော့သူကအခုလို hard power ကိုသုံးတယ်ပေါ့နော် hard power ကိုသုံးတဲ့အချိန်မှာပဲခုနကျွန်တော်တို့ပြောသွားတဲ့မြို့နယ်ပေါင်း100ကျော်ကိုသူမထိန်းနိုင်တော့တာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ဒီချိန်မှာပဲအဲ့မြို့နယ်တွေမှာဒီအတိုက်ခံနေအဖွဲ့အစည်းတွေကနေပြီးတော့ကျွန်တော်တို့ soft power ကိုဘယ်လိုသုံးမလဲပြီးတော့လူမှုရေးကျန်းမာရေးပညာရေး internet ဆက်သွယ်ရေးတရားဥပဒေစိုးမိုးရေးနဲ့အလောက်ကန်အခွင့်အလမ်းနဲ့နေထိုင်မှု CPE တွေကိုဒီဘက်ကတိုက်နေတဲ့အတိုက်ခံအုပ်စုတွေကဘယ်လောက်လုပ်ပေးနိုင်မလဲဆိုတာပဲအရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်လို့ကျွန်တော်ထင်တယ်အဲ့ဒီကမှနိုင်ငံတကာနဲ့အင်ဂျင်နိုင်ငံတွေအာဆီယံတို့ကအကူအညီတွေပေးဖို့ရှိတယ်အဲ့ဒီအကူအညီတွေပေးတဲ့အခါမှာအဲ့ဒီလစ်ဟာနေတဲ့နေရာတွေစစ်ကောင်စီအုပ်ချုပ်ရေးမရနိုင်တဲ့နေရာတွေမှာခုနကကျွန်တော်ပြောခဲ့တဲ့လူမှုရေးကျန်းမာရေးပညာရေးအင်တာနက်အဆက်အသွယ်တွေတရားဥပဒေစိုးမိုးရေးတွေဒီဘက်ကဘယ်လောက်ထိတိစောင့်နိုင်မလဲဆိုတော့လည်းအချက်တစ်ချက်အနေနဲ့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်တစ်ဖက်မှာလည်းအမျိုးသားညီညွတ်ရေးအစိုးရ NUG ကနေပြီးတော့ဒီနှစ်ထဲမှာဆောင်ပုဒ်တစ်ခုထွက်လာပါတယ်အဲ့ဒီဆောင်ပုဒ်ကတော့တတန်ထဲညီတချီတဲ့ယုံ2023ဆိုတဲ့ဟာဖြစ်ပါတယ်ဆိုတော့ဒီဆောင်ပုဒ်ရဲ့နောက်မှာလေးနဲ့တဲ့အဓိပ္ပာယ်ရှိမယ်လို့ခန့်မှန်းရတယ်နောက်တစ်ခုကကြတော့ဘုံရီမန်းချက်တူတဲ့သူတွေကိုတက်လှန့်လိုက်တယ်အတိပေးလိုက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်တယ်လို့ထင်ပါတယ်ဆိုတော့ဒီဆောင်ပုဒ်ရဲ့နောက်ွယ်ကအခြေအနေတွေကရောဘာဖြစ်နိုင်မလဲသူတို့ဘယ်အရာကိုရည်မှန်းပြီးပြောတယ်လို့သုံးသပ်မိပါလဲဗျ NUG အနေနဲ့ကလောလောဆယ်မှာတော့ Washington DC America မှာ US မှာရုံးကိုတရားဝင်ဖွင့်ခွင့်ရတယ်ပေါ့နော်ဒီနေရာကတော့ NUG အနေနဲ့နိုင်ငံတကာဆက်ဆံရေးတွေတခြားတန်တမာအဖွဲ့အစည်းတွေကိုတွေ့ဆုံဖို့အတွက်ရည်ကြီးတဲ့နေရာလို့ပြောလို့ရပါတယ်မကြသေးခင်ကမှ NUG ရဲ့အကြီးအကဲတယောက်က UK ဝန်ကြီးနဲ့တွေ့ခဲ့တယ်ဆိုတော့ဥရောပမှာဆိုရင် Norway, Czech ဆိုတဲ့နိုင်ငံတွေမှာ NUG ရဲ့ရုံးခန်းဖွဲ့ဝင်ရထားတယ်လို့တောင်ကိုရီးယားမှာရုံးခန်းဖွဲ့ဝင်ရထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အရင်တော့ NCTUB ဆိုတဲ့အဝေးရောက်ညွန့်ပေါင်းအစိုးရဆိုတာရှိခဲ့ဘူးလေအဲ့ဒါ1990ကာလမှာဖြစ်ပါတယ်နောက်ဆုံးပိတ်မှာတကယ်အဝေးရောက်အစိုးရဆိုတဲ့အတိုင်းအဝေးကိုရောက်သွားပြီးတော့ပျောက်သွားတာကိုတွေ့ရတယ်ပေါ့အခု NUG ကတော့
LCDUB နဲ့မတူဘဲနဲ့အလုပ်တွေဘယ်လောက်လုပ်နိုင်မလဲဆိုတော့တခြားအဖွဲ့တွေကလည်းစောင့်ကြည့်နေတာတွေ့ရတယ်အဲ့ဒီအဖွဲ့တွေကတော့ EAO ပေါ့ EAO လို့ကျွန်တော်တို့ခေါ်တဲ့တိုင်းဒေသနဲ့ကန်အဖွဲ့တွေဖြစ်တယ်လောလောဆယ် NUG နဲ့ဒီကြီးတုံးကြီးဖြစ်တဲ့ကချင်ရယ်ကရင်ရယ်ကယားရယ်တခြား EAO အဖွဲ့တွေကြားထဲမှာပေါင်းစည်းမှုတွေဆက်သွယ်လှုပ်ဆောင်မှုတွေတော်တော်ကိုရှိနေတာကျွန်တော်တွေ့ရဖြစ်ပါတယ်ဆိုတော့EAO အဖွဲ့တွေကလည်း NUG အနေနဲ့ဘယ်လောက်ယုံကြည်တယ်လဲဒီ Federal နိုင်ငံတိဆောက်ရတဲ့သူဘယ်လောက်ထိလုံနိုင်မလဲဆိုတာကိုလည်း EAO အဖွဲ့တွေက NUG ပေါ်မျှော်လင့်ချက်ထားတာကျွန်တော်တွေ့ရတယ်အဲ့တော့အရင်တော့အာနာသိန်းကာစားနောက်ပိုင်းမှာ NUG ပေါ်မှာပြည်ရင်းပြည်ပလူထုရဲ့ထောက်ခံမှုတွေနိုင်ငံတကာရဲ့စိတ်ဝင်စားမှုတွေအကြီးအကျယ်ရှိခဲ့တော့လည်းဒီနေ့ဒီချိန်မှာတော့NUG ပေါ်မှာထောက်ခံမှုတွေစိတ်ဝင်စားမှုတွေကစပြီးလျော့လာတာကျွန်တော်တွေ့ရဖြစ်ပါတယ်ဆိုတော့ NUG အနေနဲ့ကတော့အလုပ်တွေအများကြီးလုပ်ဖို့လုပ်မယ်နိုင်ငံတကာမှာလည်း diplomacy တန်မှန်ရေးရသူဘယ်လောက်ထိလုပ်နိုင်မလဲဘယ်လောက်ထိထိုးဖောက်နိုင်မလဲပေါ့ US ကမြန်မာပြည် Federal ရေးကိုတက်နေတော့ကူညီမယ်ဆိုတာကိုချိန်ဖန်များစွာပြောခဲ့ပြီးသားဖြစ်တယ်ဒါပေမဲ့အချိန်ထဲမှာပဲအာဆီယံနိုင်ငံတွေထဲမှာပြီးတော့တရုတ်နိုင်ငံအထူးသဖြင့်တရုတ်နိုင်ငံနဲ့ NUG ဆက်ဆံရေးတွေကလည်းပိုပြီးအရေးကြီးလာတယ်အရေးပါလာတယ်လို့ကျွန်တော်တို့ထင်ပါတယ်ဆိုတော့ခုနကကျွန်တော်တို့ပြောခဲ့သလိုပေါ့နော် NUG ကလည်းပြည်တွင်းမှာစစ်ကောင်စီကိုဖြုတ်ချဖို့စ조사နေတဲ့ဒီအန်ဒီမရီမန်ချက်ပေါ့နော်ဆိုတဲ့အခါကျတော့လေ NUG အနေနဲ့မြေပြင်မှာဘယ်လောက်ထိတခြားတက်တွေနဲ့ပူးတွဲပြီးလုံနိုင်တယ်လဲစီရေးရဘယ်လောက်လုံနိုင်မလဲတန်တမန်ရေးရသူကပြည်ပမှာလွတ်ဆောင်နေတာလည်းရှိသလိုဒီနယ်စပ်တွေမှာပြည်တွင်းတွေမှာသူ့ရဲ့လှုပ်ရှားမှုတွေကဘယ်လောက်ရှိမလဲဆိုတာလည်းရေးကြည့်ရလို့ကျွန်တော်သုံးသပ်လို့ရပါတယ်ဒါမှလည်းသူပြောတဲ့က2023မှာသူ့ရဲ့ရည်မှန်းချက်ပန်းနိုင်ဆိုတော့သူကရအောင်ရှောက်လို့ရမှာဖြစ်ပါတယ်စစ်ကောင်စီကတော့သူတို့အာဏာသိမ်းတာအောင်မြင်ဖို့ဒီသူတို့အုပ်ချုပ်ခွင့်ရဖို့အတွက်ကိုနီလန်းပေါင်းစုံနဲ့အမြဲတမ်းကြိုးပမ်းနေတာစူးစမ်းနေတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီထဲမှာစစ်တပ်ရဲ့စဉ်းစားချက်တွေထဲမှာဆိုရင်လည်းအမြဲတမ်းပဲစိတ်သက်စစ်စေးရေးဒီဖြိုခွဲရေးကိစ္စတွေကိုအမြဲတမ်းလှုပ်ဆောင်လေးရှိပါတယ်ဆိုတော့အခုလက်ရှိအခြေအနေမှာလည်းဒီစစ်ရေးနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဖြိုခွဲဖို့ထိုးခွဲဖို့အတွက်ကိုစူးစမ်းလှုပ်ဆောင်နေတာရှိတယ်လို့နိုင်ငံရေးကဲခတ်တွေတိုင်းရင်းသားရေးလေးလာသုံးသပ်တဲ့သူတွေကပြောဆိုနေတာရှိပါတယ်ဆိုတော့ဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဒီအတိုက်ခံတွေအနေနဲ့အခုလိုစစ်တပ်ရဲ့လှုပ်ဆောင်လာနိုင်တဲ့ဒီဖြိုခွဲရေးထိုးခွဲရေးကိစ္စတွေကိုဘယ်လောက်ထိတောက်ခံနိုင်မလဲဘယ်လိုကြော်လွှားနိုင်မလဲပေါ့ဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါပေါ့နော်ဆိုတော့တကယ်တော့စစ်ကောင်စီကိုတကယ်ချင်းချောက်တာကတော့သူ့ကိုစက်ကျင်နေတဲ့အုပ်စုတွေညီညွတ်ရေးပဲလို့ကျွန်တော်တို့ပြောလို့ရပါတယ်ဒီဘက်ကအုပ်စုတွေညီညွတ်မှုရှိလေသူ့ရဲ့တက်တန်းအတိုးလေးပါပဲဆိုတော့ဒါကြောင့်တစ်ချိန်လုံးအခေတ်ဆက်ရောအခုချိန်မှာရောသူကကျွန်တော်တို့ပြောနေတဲ့ divide and rule ဆိုတဲ့ခွဲထုတ်ပြီးအုပ်ချုပ်တာသွေးခွဲတက်ရှူတာရောပဲသူကအကိုလည်းဒီဟာပဲသူကကျင့်သုံးနေတာဖြစ်ပါတယ်သူကကျွန်တော်တင်တဲ့အချက်၃ချက်ကိုသူကတည်ပြီးသားဖြစ်တယ်တင်တယ်စစ်ကောင်စီရဲ့အဓိက target သူ့ရဲ့ပြစ်မှတ်ကတော့ NUG နဲ့ PDF ပေါ့လေ NUG နဲ့ PDF ဘာလို့ရက်တည်နိုင်တယ်လဲဆိုတော့ဒီနေ့ press ကြည့်မယ်ဆိုရင် EAO တွေကြောင့်ရက်တည်နိုင်တယ်ပြည်သူလူထုရဲ့ထောက်ခံမှုကြောင့်ရက်တည်နိုင်တယ်လို့သူက press ထားတာဖြစ်ပါတယ်ဆိုတော့အချက်2ချက်3ချက်ရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်domestic အချက်ကတော့ NUG ရက်တည်နိုင်ရတဲ့အကြောင်းရင်းက EAO တွေကြောင့်လို့စစ်ကောင်စီကသဘောပေါက်ထားပြီးတက်ဖြစ်တယ်လို့ကျွန်တော်တို့မြင်လို့ရပါတယ်နံပါတ်2အချက်ကတော့ဒီပြည်ပနိုင်ငံတွေနဲ့ NUG ရဲ့ဆက်ဆံရေးပေါ့နော်ပြည်ပနိုင်ငံတချို့ကနေပြီးတော့အဖွဲ့အစည်းတွေကနေပြီးအခုချိန်ထိ NUG ကိုထောက်ခံထားတဲ့ကိစ္စပေါ့ဒါတွေကိုအခုချိန်မှာကျွန်တော်ထင်တယ်ပြည်တွင်းမှာပြည်ပမှာဒီစစ်ကောင်စီကနေပြီးဒါတွေကိုသွေးခွဲဖို့တက်ရှို့ဖို့ဒါကိုခွတ်ထုတ်ဖို့စ조사နေကြတယ်လို့ကျွန်တော်တို့တွက်ဆလို့ရပါတယ်ဆိုတော့ပြည်တွင်းမှာဆိုရင် NUG နဲ့ EA ကိုခွဲထုတ်ဖို့ကဒါစစ်ကောင်စီရဲ့အဓိကရည်မှန်းချက်ပဲပေါ့နော်ဒါကိုလည်းသူကတစ်ချိန်ထဲမှာပဲအခုချိန်ထိဆက်လက်မှတ်တဲ့စ조사နေတာကိုကျွန်တော်တွေ့ရတယ် NUG နဲ့ EU ကိုကွဲသွားပြီဆိုရင်စစ်ကောင်စီအောင်ပွဲပဲဒါကသူ့ရဲ့အဓိကရည်မှန်းချက်ပန်းနိုင်ပဲလို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်ဆိုတော့ဒါကိုအဓိကဖြိုဖျက်မယ်ဒါကိုဖြိုဖျက်မှာပဲ NUG ကပြောနေတဲ့ NUG ရဲ့ပန်းနိုင်ဆိုတာကိုစစ်ကောင်စီကဖြိုဖျက်နိုင်မယ်လို့ယူဆပုံရပါတယ်နောက်တစ်ခုကတော့ NUG နဲ့လူလူကြားမှာရှိတဲ့ထောက်ခံမှုဆက်သွယ်မှုတွေသူကဖြိုဖျက်ဖို့ကြိုးစားတာပဲဖြစ်ပါတယ်ဒါကြောင့်လဲ CDM မျိုးဆက်ပြီးတော့နှိမ်နေတာတွေပြီးနေတာတွေဆက်ပြီးလုပ်နေတာဖြစ်ပါတယ်ဆိုတော့ EO ဖွဲ့ရဆိုရင်လည်းသူကချင်းကြီးဝင်လဲဝင်ငယ်ဦးတယ်ရှင်ငယ်ဝင်လဲဝင်ငယ်ဦးတဲ့သူတွေပေါ့နော်ဆိုတော့
သူတို့တွေကဆိုရင်စစ်တပ်နဲ့ဆက်သွယ်ရှိသလို NUG နဲ့ဆက်သွယ်လို့ရတယ်သူတို့နှစ်ဖက်စလုံးနဲ့ဆက်သွယ်လို့ရတယ်စစ်တပ်ကရောစစ်ကောင်စီရော EAO ကိုခွဲထုတ်ခြင်းနဲ့ EAO တွေကိုဆက်ဆံတဲ့ပုံစံနဲ့ NUG PDF ကိုဆက်ဆံတဲ့ပုံစံလုံးဝမတူတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒါကိုကြည့်ပြီးသုံးသပ်မယ်ဆိုရင်တော့စစ်တပ်ကလိုချင်နေတာ EAO ပဲ EAO နဲ့ NUG နဲ့ PDF ကိုခွဲထုတ်လိုက်ဖို့ပဲခွဲထုတ်လိုက်ပြီဆိုရင်တော့သူလိုချင်တဲ့ပန်းနိုင်ဆိုတော့ရတယ်ပေါ့နော် NUG ပါဝင်အဖွဲ့တွေရော EAO တွေနဲ့ဒီပန်းနိုင်ဆိုတော့တွားဖို့အတွက်ကိုဘယ်လောက်ထိသဘောတူညီချက်တွေရှိပြီလဲ EAO တွေလိုချင်နေတဲ့ get federal စနစ်ကို NUG အပါဝင်ဗမာအဖွဲ့တွေရောဘယ်လောက်ထိလက်ခံနိုင်မလဲဘယ်လောက်နားလည်နိုင်မလဲဆိုတာလေအရေးကြီးတဲ့အချက်ပဲလို့ထင်တယ်။ဒါဆိုအရေးကြီးတဲ့ချက်ကတော့ကျွန်တော်ကပြောသွားလို့ပဲစစ်ကောင်စီကဒီလို view ဟာနဲ့ခွာထုတ်မယ် divide and rule လုပ်မယ်ဆိုရင်သူ့ရဲ့တည်နေပြီးသားဖြစ်တဲ့ view ဟာကိုဒီဘက်ကအဖွဲ့အစည်းတွေဘယ်လိုပြန်ပြီးကြော်လွှားနိုင်မလဲဆိုတာလေအရေးကြီးတဲ့အချက်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ခ